ကောဇာတက္ကရထောင်းတော့ရခုနှစ်ဆယ်တခုနှစ်တပေါင်းလာပြီကျော်နှစ်ရံကုန်တိုင်းစံချောင်းမြို့နယ်အောင်ချမ်းသာရက်ွက်တိရိမင်္ဂလာလံကမြင့်ကျောင်းတိုင်းဓမ္မယုံအတွင်ဝယ်ဆင်းကျင်းပပြုလုပ်အပ်သည့်ဓမ္မသဘင်အခမ်းနာ၌စံချောင်းမြို့နယ်ရွှေလောင်းလံအမှတ် 60 ဒီကနေ့ညတပတ်ဘယ်ခန္ဓာကိုရွှေဖုံးတော်သခင်ရှင်တော်မြတ်ဖျားဤမဟာကရုဏာကုံကိုအာယုပြုကာတိကျူးဖွဲ့ဆိုအပ်သောဝန္ဒနာပနာမအာသီသဂါထာကိုယူဆပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကဘဂောတိဟိပိအပမေယံကာလံကရုံတော်တိတုကရာနိ ခေရံကတောလောကဟိတယာနာထောနမောမဟာကာရုဏိကတ္တတတ္တယောနာထောဝိနိယအမြာစွာတတ္တဝါဤချမ်းသာစီးပွားလိုလာတောင်းတကုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည် ကပ္ပဂေါတိဟိပိဂရေကဘာအေအတွက်အတင်ချတို့ဖြင့်တော်လဲအပ္ပမေယံရေတွေ့တိုင်းတာဖော်ပြခြင်းငါမစွာနိုင်ပါသောကာလံလေးအတင်ချေသိနေကဘာရှိကြသောကာလပတ်လုံးလောကဟိတယတတ္တလောကဤအကျိုးစီးပွားအလို့ငါအတိတောကရာနိဟောသတ္ထချေလဲအင်္ဂါ မေတ္တာကြီးမှသမိသာနှင့်တထာဇနီဆွန်ញင်းကြီးဟုကြည်သီထဘွယ်ငါသွဲအစုအလုံးခဲရင်တော်မူရောကိုကရုဏတော်ဖျားဖြစ်ရန်ဤတန်ကြိုးကုတ်အထုတ်တော်မူရသည်ဖြစ်ပေခေရန်လက်ချေမြေလုံးအသက်ဆုံးလည်းရဲ့နှလုံးစေဝံကိုရောဤပင်မင်းတို့ကတောဘဝတဏ္ဍံချိန်ဖန်များစွာရောက်တော်မူခဲ့ရရှာလိမ့်ပြီ မဟာကရုဏိကတ္တတတဝါမြရင်ဝေတာကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာတသဝိနည်းများစွာတတဝါဤချမ်းသာစီးပွားလိုလာတောင်းတကုန်ပေါင်းခါသဖြင့်နာထမြညာထိုးရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြောင်းမံငိုလျောဖြင့် ကရောယောကျိုးရှိခိုးခြင်းသည်အတုဝဲဝဲတုစင်စစ်မဲ့တွေ့ဖြစ်ပါစေတည်းသဘာဝတရားကိုအစုလိုက်လေ့လာခြင်း တဘာဝတရားဆိုတာပရမတ္ထတရား၄ပါးကိုပြောတာ။တဘာဝဆိုတာကိုယ်ပိုင်အမှတ်လက္ခဏာလေးတွေရှိတဲ့တရားများကိုတဘာဝတရား။တဆိုတာကိုယ်ပိုင်ဘာဝဆိုတာမှတ်သားစရာတွင်ပြင်လက္ခဏာ။ပါဠိစကားတဘာဝဆိုတာ ကိုယ်ပိုင်လက္ခဏာအသွင်ပြင်လေးတွေရှိတဲ့သဘာဝတရားတွေအဲ့ဒီတရားတွေကိုအစုလိုက်လေ့လာကြည့်ဖို့ရသော်ဘုရားသခင်ကိုရောမြတ်ကလည်းထိုတို့သုတ်တန်ပါဠိတော်တွေမှာအစုလိုက်ဟောပြထားတာရှိတယ်။